မတန်းစော်ပါအသက်က26နှစ်ပါရန်ကုန်ကလာပြိုင်တာပါစမ်းကြောင်းဇလော်လမ်းမှာနေပါတယ်ဆန်းစားဆလုပ်ခရေကတော့အရင်ကတော့အားပေးတာမှမရှိတာလေ့ကျင့်တယ်အချိန်လေးတစ်ခုရောက်လာတယ်နေရာလေးတစ်ခုရောက်လာတဲ့အချိန်မှာနည်းနည်းပပလေးလက်ခံလာတယ်ဒီလောက်ပါပဲအဲ့တော့ဒီကလာပြိုင်တဲ့အချိန်မှာလည်းအဲ့လောက်ထိဘာမှသိစပိုးရင်းဟာမျိုးလည်းသိပေးတာမျိုးတော့မရှိဒါပေမဲ့ဒါလုပ်မယ်ဆိုရင်တော့အကောင်းဆုံးဖြစ်အောင်လုပ်ဆိုရဲစကားပါပဲအဲ့ဒါပဲအမြဲပြောတယ်ဒီကနေ့တစ်ခါကတော့အဲ့တော့ကားခဲ့တဲ့ဟာဘာလဲဆိုတော့ကျွန်တော်အဲ့တဲ့ချင်းကိုကျွန်တော်နားပဲနားထောင်တာလားအဲ့ဟာရေတည်မထိုင်ခိုးရီကိုလှုပ်ထားပြီးအကွက်ကြီးရေတီးတန့်ရင်ဒီဟာလုံးမဒါလုံးမလှုပ်ထားမျိုးမဟုတ်ဘလိုကမဲ့ပုံစံမျိုးဖြစ်မလဲဆိုတော့ဒါအရင်နည်းနည်းတော့ old school ဆန်တယ်ပေါ့ old school ဆန်တယ်တချင်းနေရာလဲ old school ပုံစံဖြစ်မယ်ကားဝက်ကလည်းနည်းနည်းလေးခိုးရီ style လေးပါမယ်1 2 3 stack လေးနဲ့သွားမှာပေါ့ကျွန်တော်တက်ရောက်ထားတဲ့အရာလေးစွန့်ရည်လို့ထင်ပြီးကျွန်တော်လာပြန်ရခြင်းဖြစ်ပါတယ်အဲဒါကြောင့်ကျွန်တော်ကြည့်နေတဲ့ပိတ်သက်တဲ့အားလုံးပဲကျွန်တော်အားပေးကြပါလို့ဆိုလိုဒန်ဆာတူဦးဖြစ်ပြီးတော့မှသူကလည်းပိတ်သက်တွေအကြိုက်တွေ့စေမဲ့ဒလပိုင်ရှင်တူဦးဖြစ်မှာသိကြပါရယ်ဗျာမမရဲသူရဲ့နာမည်ကတော့တန့်စောဝိုင်းဂျီအန်ဒီဆိုရေโอเคပါတကယ်ချင်းဒီနေ့စင်ဖိုင်နဲ့နောက်ဆုံးတစ်ပတ်မှာထူးခြားတယ်အများကြီးပဲเนาะမှန်ပါတယ်မတူညီပေမဲ့အတန်မိုးရှိလာတဲ့အနုပညာတစ်ခုလုံးကိုပေါင်းဆက်သွားပြီးတော့မှတကယ်ကိုကောင်းလာတဲ့ idea တစ်ခုနဲ့ခြားပြသွားရင်ကျွန်တော်တို့လည်းပြိုင်ပွဲဖြစ်ပါတယ်ဗျာလန်ထွက်နေတာပဲပြောချင်ပါတယ်ဗျာเนาะโอเคအဲ့တော့မမူကြီးပထမဦးဆုံးတုံ့တက်မှုလေးကိုစတင်ပြီးတော့သိချင်ပါတယ်ဗျာအဲ့လောက်ကောင်းနေတော့တို့ဒုက္ခပေးတော့မယ်ထင်တယ်သားရဲ့ဘာဖြစ်ချစ်ခင်အောင်တချင်းကိုဖွင့်လိုက်တာဘာမျှလုံးမလဲဆိုတော့တော်တော်တော်တာပဲငါသားရဲ့ဒီတချင်းရဲ့စာသားမှမတူပြီးတော့မှသားလှုပ်ရှားသွားတာမျက်နှာအမူအရာလေးတွေကိုယ်အမူအရာလေးတွေဒီစာသားပေါ်မှာသားကသွားတာတော်တော်တော်တာပဲသားရဲ့ဟိုအခုခေတ် music ပေါ်မှာဟာဒီလာတဲ့ music ပေါ်မှာကသွားတာတစ်မျိုးလေဒီချစ်ခင်ရဲ့စာသားပေါ်မှာသားကသွားတာတော်တော်တော်တာပဲသားရဲ့ချီးကျူးလို့မဆုံးပါဘူးသားတော့ဒုက္ခပေးပြီနဲ့ဒိုရီကျွေးရတော့ခက်တော့မှာပဲသားပုတ်တိနေအများကြီးရပါစေနော်ကျေးဇူးတင်ပါတယ်မင်းမွေးကြီးโอเคဆက်ပြီးတော့မှမထရီသားရဲ့ comment ကိုလည်းကြားကြပါရစေဗျာမထရီသားကိုဟိုးဘက်ခေကိုပြန်ခေါ်သွားနိုင်တယ်ဟုတ်ပါတယ်
တကယ်ပဲเนาะတချင်းရွေးချယ်တာရော idea ရော solo dance ကိုအတွဲအဆက်လေးနဲ့ပြီးတော့လေအစိတ်အကျဲလေးကိုလှလှပပလေးပုံဖော်သွားနိုင်တယ်အာပြိသက်တွေအားလုံးလဲဟိုးတခက်ကိုပြောင်းအောင်သွားသလို matrix လို့ခံစားရမယ်လို့ထင်ပါတယ် voting နေအများကြီးနဲ့ final မှာတွေ့ချင်တယ်ဒီလိုတော်ပါတယ်ခင်ဗျာပြည့်စုံနေပြပါစေညီလေးเนาะဟုတ်ကဲ့ပါကိုမမောင်အေးရဲ့အထင်မြင်ဥစ္စာချက်ကိုလည်းသိပြစေခင်ဗျာအဲ့ဒါမှတကယ် talent တကယ် creation တကယ် pandi မှုပါနော်တကယ်လေးစားပါတယ်ဒီလိုတချင်းကိုဒီလိုမျိုးကဖို့အတွက်စိတ်ကူးနဲ့တကယ်ကိုအဲ့တိုင်းလိုက်လုံနိုင်တာကိုကအရန်ကိုအရေးချင်းအများကြီးရှိမှအရန်တည်တာပါတယ်မြတ်ပတိလရှင်မြန်မာ Charlie Chaplin ကြီးနေရတယ်လို့ပဲ yes အဲ့လိုမျိုးလေးမြတ်ခုံးနဲ့ကတယ်နှခေါင်းနဲ့ကတယ်တွားနဲ့ကတယ်နှရွက်နဲ့ကတယ်အကုန်လုံးကိုကတာထုတ်ပြလိုက်သေးတယ်လေးစားပါတယ်လေးစားပါတယ်40အများကြီးရပါစေကျေးဇူးများတင်ပါတယ်ပြည့်စုံနေပြီပါဘာလဲဟုတ်ကဲ့ပါဦးတည်ရဲ့သုံးသမှုကိုလည်းကြားကြပါရခင်ဗျာသိကြပါရကြည်နေတဲ့ပရိသတ်တွေလည်းကြိုက်ကြမှာပဲเนาะဒီမြန်မာစကော့တဲလန်ကနေဒီလို creation ရှိတဲ့ talent ရှိတဲ့လူတယောက်မွေးထုတ်ပေးနေတာအယံဝန်ကုန်ယူတယ်ဒီဟာမျိုးဟိုအကတွေမှာ beat တွေနဲ့ beat နဲ့ကားကြတာဟုတ်ကွာမင်းက beat မပါဘူးသချင်းမှာကွာเนาะ melody နဲ့ဟိုနောက်ကဟိုဟွန်တယောကြီးနဲ့သွားတဲ့ဟာကိုကပြရတာဘလောက်ထိခက်ခဲမလဲဆိုတာဒါစဉ်းစားလိုက်တာနဲ့ကိုဘလို့မှအဆင်မပြေဘူးเนาะအဲ့ဒါကိုလုံးဝမပြင်းမရှိအောင်နဲ့အကောင်းဆုံးဖြစ်အောင် performance လုပ်သွားနိုင်တယ်ဒါမျိုးငါတို့ရှေ့မှာကြပြားယူပြီးတော့လာမသိဘူးတယောက်လှုပ်ဘူးတယ်เนาะမှเนาะအဲ့ဒါမျိုးပေါ့အဲ့လို creative တွေကိုကဘာကိုချပြနိုင်တဲ့ကြောင့်ဗုဒ္ဓင်းတွေအများကြီးနဲ့ final မှာပြန်တွေ့ကျင်တယ်လို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ပြည့်စုံနေပြပါ